လူတွေက sus မလုပ်ပဲနေနိုင်ပေမဲ့ဖုန်းမသုံးပဲမနေနိုင်ကြတော့ပါဘာဖြစ်လို့လဲဆိုတော့ hook လို့ခေါ်တဲ့ဆွဲလက်မှုတွေဖြစ်လာလို့ဆိုတော့ကျွန်တော်အခုဗီဒီယိုကြည့်နေတဲ့သူတွေကိုမေးခွန်းတစ်ခုလောက်မေးချင်ပါတယ်အဲ့ဒါကတော့ဖုန်းကိုတစ်ရက်လုံးမသုံးပဲနေနိုင်တဲ့သူတွေရှိလားရှိရဆိုရင်ကိုမမှန်ခဲ့ပေးပါဆိုတော့ဒီနေ့ခင်မှာ90ရာခိုင်နှုန်းသောသူတွေရဲ့ဆွဲလက်မှုကိုဖြစ်စေတဲ့ကုန်ပစ္စည်းတစ်ခုကိုပြပါဆိုရင်နည်းပညာနဲ့ပြုလုပ်ထားတဲ့ကုန်ပစ္စည်းတွေပဲဖြစ်ပါတယ်ဒါကိုစမ်းသပ်ဖို့အတွက် Coca-Cola ရဲ့လက်အောက်ခံကုမ္ပဏီတစ်ခုဖြစ်တဲ့ Vitamin Water ဆွဲကုမ္ပဏီကနေတော့မှ2018မှာစမ်းသပ်မှုတစ်ခုပြုလုပ်ခဲ့ပါတယ်အဲ့ဒါကတော့ဖုန်းကိုတစ်နှစ်တည်းမသုံးတဲ့သူတွေကိုဒေါ်လာ3000ပေးမှဖြစ်ပြီးတော့ဖုန်းကို6လအထိမသုံးတဲ့သူတွေကတော့ဒေါ်လာ1000ပေးမယ်ဆိုပြီးတော့မှ challenge လုပ်ခဲ့ပါတယ်ဒီ challenge ကိုလူတွေအများကြီးဝင်ရောက်ရှင်ပြိုင်ခဲ့ပြီး challenge ကိုပြီးနောက်နေမှာပဲ89ရာခိုင်နှုန်းသောသူတွေကဖုန်းကိုပြန်ကင်မိနေပါတယ်ပြီးရင်ကြမ်းတဲ့ရာခိုင်နှုန်းကတော့ nomophobia လို့ခေါ်တဲ့လက်ထဲမှာဖုန်းမရှိလို့စိတ်တော့ခရောက်ရတဲ့ဝေဒနာတွေကိုခံစားခဲ့ရပါတယ်ဒီတော့လူသားတွေရဲ့ဖုန်းကိုဆွဲလန်းမှုကဘယ်အစဖြစ်ခဲ့ရလဲဘလို့ຢາရဲ့ရုံမထွက်နိုင်မြွတ်ယူထားတာလဲဆိုတဲ့အကြောင်းတွေကိုပြောပြပေးထားတဲ့စာအုပ်တော့ကိုကျွန်တော်ရွှေနှုတ် application ထဲမှာညွှန်ညွှန်ပါတယ်အဲ့စာအုပ်နာမည်ကတော့ hook လို့ခေါ်ပါတယ်ဒီ hook ဆိုတဲ့စာအုပ်ကိုစာရေးဆရာ Neil Harrod နဲ့ Ryan Hoover တို့ကပူးတွဲရေးသားခဲ့တာဖြစ်ပြီးစာရေးဆရာ Neil Harrod ကလူတွေရဲ့အကျင့်စရိုက်ကိုနားလည်ကျွမ်းကျင်တဲ့ Behavior Design Expert ဖြစ်ပြီး Ryan Hoover ကတော့ထင်ရှားတဲ့စာရေးဆရာတဦးဖြစ်ပါတယ်သူတို့နှစ်ဦးက Silicon Valley မှာရှိတဲ့နည်းပညာကုမ္ပဏီတွေရဲ့ကုန်ပစ္စည်းဒီဇိုင်းအတွက်အကြံပေးခဲ့သူတွေလည်းဖြစ်ပါတယ်ဒီစာအုပ်ထဲမှာ smartphone တွေလိုခေတ်ပေါ်နည်းပညာနဲ့ပတ်သက်တဲ့ဆွဲလန်းမှုတွေဖြစ်ပေါ်စေဖို့အကွက်ကြကြဘယ်လိုလုပ်ထားလဲဒီဆွဲလန်းမှုတွေရဲ့နောက်ွယ်ရနေတော့မှအကျိုးမြတ်ရအောင်ဘယ်လိုလုပ်လို့ရလဲဆွဲလန်းမှုတွေကိုဖြစ်ပေါ်စေတဲ့ hook model ကိုဘယ်လိုနေရာတွေမှာအသုံးချသင့်လဲဆိုတဲ့အကြောင်းတွေကိုအသေးစိတ်အနှစ်ချုပ်ပေးထားပါတယ်ဒါကြောင့်ကိုရန်ကလည်းစီးပွားရေးလုပ်နေတဲ့သူတယောက်ဆိုရင်ကိုယ့်ရဲ့ကုန်ပစ္စည်းတွေကိုလူတွေစိတ်ဝင်စားပြီးတော့မှဆွဲလန်းမှုတွေဖြစ်ပေါ်စေအောင်ဘယ်လိုညှို့ဖန်ဆားနိုင်မလဲဆိုတဲ့အကြောင်းတွေကိုဒီစာအုပ်ထဲမှာပြောပြပေးထားဖြစ်တဲ့အတွက်ရွှေနှုတ် application ထဲမှာအခုပဲသွားဖတ်ဖို့တိုက်တွန်းချင်ပါတယ်ခင်ဗျာ